န်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစ်စီတစ်ဆောင်းအပိုင်း21တရားတော်ကိုနားကြားရတော့မှာဖြစ်ပါလိမ့်ရှင်ဘဝဖြောင်ကြောင်တစီတစောင်းဘဝဖြောင်ကြောင်တစီတစောင်းလို့ပြောလာတာခုဘိုင်းနဆက်တယ်ဘုံရဲ့ဘဝတွေ့ခဲ့ကြုံခဲ့တာလေးတွေကြည်ပြီးတော့ငယ်တုန်းကဘဝရောနောက်အသက်ရွယ်ရလာတဲ့ဘဝရောမနေ့ကထီပေါ့ဖြစ်လာလေးတာလေးဖြစ်လာကြုံလာတာလေးတွေပေါ့မူတည်ပြီးတော့ကိုတွေ့ခဲ့ကြုံခဲ့ကိုစိတ်ဖြစ်ခဲ့တာလေးတွေကိုနှလုံးသွင်းခဲ့တာလေးတွေကိုဆိုရင်ဒီလိုလုပ်မယ်ကိုဆိုရင်ဒီလိုမလုပ်ဘူးဆိုတာလေးတွေအဲ့ဒါလေးတွေပြောပြောပေးတာပေါ့အခုပြောချင်တာကရှစ်တန်းရွယ်တုန်းကအကြောင်းရှစ်တန်းလို့ဆိုပေမဲ့ခုနှစ်တန်းရှစ်တန်းတစ်ခုခုပေါ့လေအဲ့ဒီအချိန်ပေါ့ပမုန်တို့ကသခိုင်းတောင်ယိုးမှာနေရတော့ရက်ွက်ကလည်းသောတာပန်ရเจ้ายိတ်ขันยိတ်พญายိတ်มาหนีได้หลุပြောมาหนีทุโลอยိတ်มูโลอยိတ်โลขอดโลเวดีเจ้าไดจีริยะอยိတ်กูมีโคยาดาสิดิพญาเตยตันลายะอยိတ်กูมีโคอาโกยาดาเลยสิเอกุตุยาจีนเลยดีเจ้าดิกันนี่ตวาปิกุตุหลุดตาเอกุตุหลุดเลยสุดาแท้ตะคาตะดิเจ้าตวาตะเปสีเลยปี้มุ่งซาบ่ลิสารตังการอดิจุยเดมุဘဝတည်တဲ့ရှင်ကြီးတွေကျွေးတဲ့မုတ်စားတာပေါ့ကိုရင်ဦးစင်းတွေပေးတဲ့မုတ်အဲအဲ့လိုသန္တနာအရေးနဲ့နှီးဆက်ပြီးတော့အဲ့လိုပဲဆရာတော်တန်ဃာတော်တွေချီးမြှောက်တာတွေကိုစားတယ်ဆိုတာဒီတိုင်းစားလို့မရပဲကုသိုလ်ကောင်းမှုကလည်းလောက်ရသေးတယ်ခုနှစ်တန်းရှင်တန်းဆိုဘာကုသိုလ်ကောင်းမှုလောက်တုံးဆိုတော့စကလုံးကြီးကြီးကျယ်ကျယ်ပြောရင်ကပ်ပီယာလိုက်ကျောင်းသားလိုက်တာကျောင်းသားလိုက်တဲ့အခါမမိတာလေးတခုမမိတာလေးတော့အများကြီးတွေကတော့မမိတာလေးတခုပေါ့အရှိအိဆာတရားအကြောင်းစိမ့်တိုက်ဆိုတာဖမုန်တို့ဘိုးဘာဆက်စကိုးခွေခဲ့တဲ့အကြောင်းပဲဖမုန်တို့ကတော့ရှေးဆရာတော်ကြီးဘိုးဆက်ကြမမိလိုက်ဘူးဆရာတော်ကြီးလွန်တော်မူသွားတော့နောက်ဖမုန်ဥယတာဖမုန်ကြီးလို့ခေါ်တာပေါ့မိတယ်ဖမုန်ဥယတာလည်းနောက်ဖမုန်ဥဇောတိကဖမုန်ဇောလို့ခေါ်တာမိတယ်အဲဖုံဖုံဥယတာကျတော့ကျောင်းသားလိုက်တော့အဲဖုံဖုံကြီးနဲ့လိုက်တာဖုံဖုံဥယတာဘယ်လိုက်ရတော့ဆိုတော့စကိုင်းအနောက်ဘက်ကကောင်းမှုတော်နာကဆွန်ချက်ရွာဆိုတာရှိတယ်အဲဆွန်ချက်ရွာကိုလိုက်တာအဲ့ဒီဆွန်ချက်ရွာကိုရောက်သွားပြီးတော့ဖုံဖုံကြီးကလဲလဲမစီဘူးဝီနီတအားလေးစားတယ်လို့ဘယ်လိုပြောရမလဲမသိဘူးပေါ့လေအဲ့လိုမျိုးလဲလဲမစီချီချင်းလျှောက်တယ်ရက်တောင်ကြီးနဲ့လိုက်တာပေါ့ဖုံဖုံကြီးရဲ့လွယ်အိတ်အသေးလေးလွယ်ဘာရှိအောင်မလို့ဖုံဖုံကခန္ဓာကိုယ်ကဟိုခုနှစ်တန်းရှစ်တန်းဆိုခုနှစ်တန်းရှစ်တန်းအရွယ်ပေါ့အဲ့ဒါလိုက်သွားအဲ့ဒီဆုံးချက်ရွာကနေဟိုးနောက်ထဲဆင်းသွားတယ်ကောင်းမှုတော့အင်းကြီးဘေးနာကရွာတစ်ခုအဲ့ဒါတွေတော့မမှတ်မိတော့ဘူးရွာတွေတော့ဘာမှတ်မိတော့အောင်ဆိုတော့ဖုံဖုံကြီးဆွန်ဆန်းကိုယ်လည်းကြောင်းသားဆိုတော့တုတ်စားပြီးတော့ဖုံဖုံကြီးကပြန်လာယောဟန်လူဝဲလူလိုက်တာမှတ်မိသေးစာအိတ်လေးတအိတ်အဲ့တုန်းက၅ချက်ပေါ့၅ချက်ဆိုတာဒါတော်တော်လူတာအဲ့တုန်း၅ချက်ဆိုတာလူပြီးပြန်လာတော့အာဘာတွေကိုပြောတော့ဝဲရရောငါပြောသေးတယ်ရောဘာတွေရောအာမယူတော့ဘူးဘုံညာတရားဟောရည်စဲချဆိုတော့ငါပြောပွဲတွေအုံသေးတယ်မယူခဲ့တော့ဘူးပြောသေးအုံသေးတယ်အဲ့ဒါအလူလိုက်တော့ဆိုတော့ပြန်ကန်နေကြမှာအာဆရာတော်ဖျားတပည့်တော်တို့ယွာကယွာတွေ့ပါဖျားဖုံဖုံကြီးတို့ဖုံအောင်လို့ဖျားဆိုတော့ဖရဲသည်လူလိုက်ပြန်ရတဲ့အချိန်ကနေဆုံးစားပြီး12နာရီမထိုးခင်12နာရီမထိုးခင်ပြန်လာအဲ့တုန်းကဘိုးကေးကလည်းကရုံးစတော့ကိုကကလေးဆိုတော့ဒီဖရဲသည်လူလိုက်တာကြည်လဲကလည်းမစီဘသူမှလည်းလိုက်မဖို့နောက်ဆုံးကိုဖို့တောင်းမှကြဖုံဖုံကြီးကလည်းအမောင်ကျောင်းသားအဲ့ဒီဖရဲသည်ထမ်းခဲ့လို့မပြောရှာပါဘူးကိုကျောင်းသားကိုသိတာ
ဒါပေမဲ့ဒီယွာကလူတွေကအလူရှင်မဟုတ်ဘူးနော်ဘေးကယွာကလူတယောက်ကအလူရှင်ရင်ငါပြောသေးအောင်သေးတော့မယူခဲ့ဘူးလေအဲ့တော့ဖယဲသီးထည့်ပြီးတော့ဖယဲသီးကကိုယ်ခေါင်းထည့်ကြီးတယ်စဉ်းစားတာကြီးတော့ကိုယ်ခေါင်းထည့်ကြီးတယ်ပြီးကြတော့ဖုန်လန်းနေသွားဖနက်ခါကြထိုးကရောင်းမကြိုက်ုံတမဲပါပဲလုံကြီးတိုးတို့ကဖနက်ခါကြထိုးပြီးတော့လွယ်ကိုဘေးကလွယ်စိုက်ကလေး၅ချက်ဆိုအမလီဖယဲသီးကိုလဲတစည်းတိုက်နေနေရတယ်အဲ့တုန်းကစိတ်ထဲဖြစ်မိတာပေါ့လေလှူလိုက်ပါလားတကြက်ဖြစ်ဖြစ်တမတ်ဖြစ်ဖြစ်ဖယဲသီးတစ်လုံးလှူမယ်စားအဲ့ဒါဘုံဘုံကအဲ့ဒီဖယဲသီးထမ်းလာနေရပူပူချူရပြန်ပြန်ဘုံဘုံကြီးကရှေ့ရသွားငကူကမှကို့ရှစ်တန်းចောင်းသားခုနှစ်တန်းရှစ်တန်းចောင်းသားကလိုက်ရတာမမီရတဲ့အထက်ဖယဲသီးထမ်းပြုတ်ကြမှာကလည်းစိုးသေးတယ်ပြုတ်ရင်လည်းကိုယ်ရမှာကိုသိတာဟုတ်ဖမုန်ကြီးကတော့ရိုက်ခဲပါလေဖမုန်ကြီးဥယန္တာမရိုက်ပါဘူးစိတ်ဆိုးတာလည်းတွေ့ခဲပါဒါပေမဲ့အဲ့ဒီမှာစိတ်ထဲဖြစ်သွားတယ်တချို့တွေပြောကြတာတော့ကိုဒုက္ခကြုံမှာအတိတိုးတယ်ဆိုတာဟိုမဟုတ်အဲ့ဒါဒုက္ခကြုံကြုံဒုက္ခကြုံကြုံအတိတိုးရမှာဆိုတော့သိတယ်ဒါပေမဲ့အဲ့ဒီတော့ဒုက္ခကြုံတော့အတိတော့တိုးတယ်အဲ့ဖယဲသီးတော့နေရာလဲပူ12နာရီဖယဲသီးထမ်းပြီးတွေ့ကြည့်ပါဘလို့ဒုက္ခရောက်လိုက်မလဲဖယဲသီးလွန့်ချပစ်ချင်းလားလွန့်ချလို့လည်းမဖြစ်ကလေးဆိုတော့လေဟာဒါကြီးမလုံနဲ့ဗျာပတ်စံပြန်ပေးဆိုတော့ပတ်စံမဲ့လူလို့လည်းမပြောရဲအဲ့ဒီမှာစိတ်ထဲဖြစ်မိငါသာဆိုမလုပ်ဘူးလို့ငါသာဆိုမလုပ်ဘူးတခါလေကြတော့လေခက်သားကလားလူတွေဟာတယောက်နဲ့တယောက်ဟာဘာအတွက်ဘာလုပ်ကြတာကိုစဉ်းစားလို့မရဘူးကိုလှုပ်ချင်တာကိုလှုပ်လိုက်ကြတယ်ကောင်းတယ်လို့ပြောတဲ့စကားလုံးတစ်ခုနဲ့ပေါ့လေဒါဖယဲသီးလူတွေကောင်းတယ်ဒါနကုသိုလ်ပါရမီအိုးစုံနေတာပဲပြောတာကိုလှုပ်ချင်တာဟုတ်ဆရာတော်ဤဘက်ကို तू မကြည့်ဘူးလားကိုကိုចောင်းသားလေးအနေနဲ့ကလေးအနေနဲ့ရော तू မကြည့်ဘူးလားဘာလို့ဒါကြီးကိုဘာလို့လှူလိုက်တာတုံးကိုလှုပ်ချင်တဲ့တခုတည်းနဲ့လှူလိုက်တာလားလှုပ်လိုက်တာလားဆိုတော့ဘုံဘုံတော့အဲ့ဒီအတိလေးဟာငါသာဆိုရင်အဲ့လိုမလုပ်ဘူးလူတွေကအနည်းအနားမှလည်းရှိကြတာအိမ်တိုင်းအိမ်တိုင်းမှလည်းရှိကြတာပဲဟိုဒီအကြောင်းကိစ္စမျိုးဒီအရာမျိုးပေါ့အဖိုးပဲဖြစ်ဖြစ်အဘွားပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်အမေပဲဖြစ်ကိုကြီးကိုမဦးကြီးဦးလေးဘယ်သူပဲဖြစ်ဖြစ်ဒီလှုပ်ကြတာလှုပ်ကြတာအံ့စရာကောင်းတယ်သူများနေရာလေးများဝင်ကြည့်ကြပါကုသိုလ်တပည့်ငရဲတပိတ်သားဆိုတာအဲ့ဒီတုန်းကနားကြားဘူးပဲအတိတ်ပဲမသိခဲ့ပါအခုအနေနဲ့ပြောရင်တော့တွေ့ကြည့်ပါဦးစကလုံးရိုင်းရိုင်းပြောရင်တော့သားသမီးချင်းကိုချင်းမစားလို့ပြောပါအာဒါမြင့်မင်းအဖိုးကြီးကြောင့်ကတ်စားနေတဲ့သူပဲကွာလို့ပြောတော့ရောကတ်စားနေတဲ့သူမဟုတ်ပါဘူးဒါပေမဲ့ကတ်စားနေတဲ့သူရောကလေးသူငယ်ရောဒီလိုပဲလောက်ကြတော့မှာလားစိတ်ထဲမှာလူကြီးတွေဆိုတာကိုကြည့်ပြီးအဲ့ဒီအရွယ်ကလေးကတော်တော်ကြောက်သွားတယ်။အော်လူကြီးတွေဟာဟိုအသိဉာဏ်မရှိကြပါလားလို့တော့ပြောတာမဟုတ်ဘူးလေ။ဟိုဘက်ဒီဘက်ကိုမကြည့်ကြပါလား။ဟိုဘက်ဒီဘက်ကိုမချင့်ချိန်တတ်ပါလား။သူတို့ပြောပြောနေတဲ့ကိုချင်းစာနာတရားဆိုတာဘလို့ဟာကိုခေါ်တာလေ။ကိုလူလိုက်ရင်ပြီးရောကိုလက်ကလွင့်ရင်ပြီးရောတဖက်လူပါဖြစ်ဖြစ်နောက်ဆုံးလိုက်ပို့ပါလားလို့ပြောပြန်တော့လေပြောလို့မကူမရပဲသူတို့လိုက်ပို့ခြင်းစိတ်လေးတော့ရှိရမှာပေါ့ဒါမှမပို့ပါနဲ့အောင်ထားပါဦးဒီလုပ်ငန်းကိစ္စတစ်ခုကိုလှုပ်သင့်တယ်မလှုပ်သင့်ဘူးဆိုတော့စဉ်းစားရမှာအဲ့ဒီဖယဲသီးကိုအကြောင်းပြုပြီးတော့ဖပွန်းတော့အသက်အရွယ်လေးရလာအခုလိုလေးအသီးလေးနည်းနည်းလေးဘဟုတုတ္တလေးနဲ့ရှင်အတွေ့အကြုံလေးကြောင့်အသီးလေးတွေများများလာတော့ကြည့်ကြည့်မိတယ်လူတွေဟာအဲ့ဒီလောက်ရမျိုးတဲလောက်ကြတာလေကိုလူတွေလူတွေဆိုပြီးလူလိုက်ကြတာကိုကူတယ်ဆိုပြီးကိုကူကူလိုက်ကြတာလူတာကူတာကကောင်းပါတယ်ကိုကောင်းတယ်ထင်ပြီးလောက်လိုက်ကြတာလေအများကြီးလွယ်လွယ်စကားလုံးနဲ့အများသိအောင်ပြောရင်တော့ကိုလောက်လိုက်တဲ့အလုပ်တစ်ခုဟာသူများအတွက်ဘလောက်ဝန်တော့ဝန်ဖို့ဖြစ်သွားလဲဘလောက်ဝန်တော့ဝန်ဖို့ဖြစ်သွားလဲဒါဖုံဖုံကိုကိုကိုကြွားပြောရင်ဖုံဖုံကဒါကိုကြည့်ပြီးငါဘယ်တော့မှမလုပ်ဘူးဆိုတဲ့စိတ်မွေးလို့တကယ်လို့များဖုံဖုံမှလုပ်ပိုင်권ရှိတယ်ကိုမနိုင်ဘူးလေနှုတ်ချပြင်မယ်ပေါ့
နှုတ်ချပြဖုံမကြီးကမရိုက်ဘူးလေမရိုက်ပြီမဲ့ဖုံမကြီးကိုရိုက်တယ်လို့တွက်ကြည့်ပါနှုတ်မချပြီမဲ့နှုတ်ချတယ်လို့တွက်မယ်မရိုက်ပြီမဲ့ရိုက်မယ်လို့တွက်မယ်ကိုကဖုံမကြီးကိုကြည်ညိုတယ်ဆရာတော်တန်ခါတော်တွေကိုငယ်ကလေးကကြည်ညိုလို့ပြန်မပြောပြီမဲ့ပြန်ပြောတယ်လို့တွက်ကြည့်ပြန်ပြောတာရိုးရိုးပြောရုံနဲ့မကောင်နောက်တသက်လုံးဖះเจ้าကံတွားကိုမတွားတော့ဘူးဆိုရင်မပြောပြီမဲ့မဖြစ်ပြီမဲ့အဲ့ဒါလေးတွေကိုနည်းနည်းစဉ်းစားကြည့်တယ်ဘလောက်ထိများအရှုံးကြီးရှုံးသွားနိုင်မလဲဖုံဖုံဘဝဘဝမှာအရှုံးကြီးရှုံးသွားမှာ तू မသိဘူး तू ဆိုတော့ကိုမှတ်မိတာမဟုတ်ကိုကိုလည်းဘယ်သူလို့မှမှတ်မိပါဘူးလူတဲ့သူဒကာကြီးတယောက်နဲ့ဒကာမကြီးတယောက်လာကြတော့ပြီလူတာအဲ့လိုတော့သိတယ်အဲ့လို तू ဆိုတာမှတ်မိဖို့မဟုတ်ဘူးဒီကိစ္စအကြီးကိုဒီလိုလုပ်တဲ့သူကိုသိဖို့ပဲအဲ့လိုတူတယောက်ကလုပ်လိုက်တဲ့အတွက်ကျန်တဲ့သူမှာဝန်ထုတ်ဝန်တဘိုးဖြစ်ပြီးတော့ဘလောက်ပင်ပန်းဆင်းရဲကြလို့ပြီးကြတော့ပြောကြအောင်ပါပေါ့အမလေးသားကလိန်မာပါတယ်ကလေးကလိန်မာပါတယ်ဟာကျောင်းသားလေးကလိန်မာပါတယ်ကပ္ပိယလေးကလည်းလိန်မာပါတယ်ငယ်ငယ်လေးရှိတဲ့နာအမလေးဓာကြီးထမ်းနိုင်မှတည်းယူသွားတော့လို့ तू ချော့ပြောတဲ့စကားဟာတကယ်ကိုတွေ့ကြုံလာတဲ့အတွေ့အကြုံနဲ့ခံစားပြီးတော့တသက်လုံးအဲ့ဒီချော့ပြောမဲ့လူကိုကြောက်လာမှာတသက်လုံးချော့ပြီးခိုင်းမဲ့လူကိုကြောက်လာမှာတကယ်မေတ္တာစိတ်နဲ့ချော့ပြောချိုးချိုးသားသားပြောတဲ့သူကိုပဲမယုံရဲတော့ဘူးမတွေ့ကျင်တော့ဘူးမယုံကျင်တော့ဘူးအဲ့လိုတွေဖြစ်သွားမှာဒါမှ तू မသိဘူး तू လုပ်လိုက်တဲ့ကိစ္စအခုဆိုရင်တော့ဓမ္မဒုဒ္ဒအရှင်စေကိဏပေါ့နိသူလုံးလိုက်တဲ့ကိစ္စအဒီကောင်လေးတော့ဒီလောက်ဒုက္ခရောက်ပြီဒီလောက်စိတ်တက်တယ်ဒီလိုဖြစ်သွားလိမ့်မယ်ဆိုးသွားလိမ့်မယ်ကောင်းသွားလိမ့်မယ်လို့ तू အဲ့လောက်ထိမတွက်ဘူးမတွက်ဘူးအဲ့ဒါကိုဘုံငယ်ကလေးကစဉ်းစားတာဘာလို့မတွက်ကြတာလဲဘာလို့မတွက်ကြတာလဲကိုဆိုရင်အဲ့လိုမတွက်ဖဲနဲ့လုံမလားကိုဆိုအဲ့လိုမတွက်ဖဲနဲ့ပြောမလားကိုဆိုအဲ့လိုမတွက်ဖဲနဲ့ကိစ္စတွေကိုစီမံမလားဆိုတော့မလုပ်ပါဘူးတခုတော့ယေရှုတင်ရတဲ့အခုဒီအသက်အရွယ်ဒီအခြေအနေတည်းမကဘူးငယ်တုန်းကလည်းတူတူပါပဲဒီအတီလေးဒီအတွေ့အကြုံကြောင့်ဒီအတီလေးရလာပြီးတဲ့အခါကလေးကဖုံဖုံဟန်သူများကိုဒုက္ခပေးတဲ့ဝန်တော့ဝန်ပိုးပေးတဲ့အလုပ်မျိုးမလုပ်သူများကိုဝန်တော့ဝန်ပိုးပေးတဲ့အခိုင်ခိုင်းနာမျိုးမခိုင်းတတိထားတယ်ယေရှုတော်တင်ဖို့ကောင်းပါတယ်ဖုံဖုံနဲ့ဆက်ဆံတဲ့သူတွေအခုငယ်ရွယ်လက်ကြီးအသီးသီးចောင်းတကားတကမလေးလူငယ်လူကြီးတွေဖုံဖုံကြောင့်ဝန်တော့ဝန်ဖို့ဖြစ်တာဘယ်နှခါရှိတုံးလို့မေးလို့ရဖုံဖုံအင်ကိုလည်းမေးကြည့်လို့ရတယ်ညီကောင်မောင်နှမတွေအမေရောအဖေရောဖုံဖုံဆွေတွေမျိုးတွေကိုလည်းမေးကြည့်ရတယ်မေးကြည့်လို့ရတယ်ဘယ်တော့မှဝန်တော့ဝန်ဖို့ဖြစ်အောင်ဖြစ်မခနိုင်လုံလဲမလုံခဲ့တော်သေးတာဘုရားကျေးဇူးတင်ရတာသူ့ကိုအပြစ်ပြောတာမဟုတ်ပါဘူးအပြစ်ပြောတာမဟုတ်ပါဘူးနပိုင်းရှိသွားတာပေါ့တပိုင်းကအဲ့ဒါလို့မလုပ်ဖဲနဲ့များချိုချိုသားသားတခုခုနဲ့ဟိုဝန်တော့ဝန်ဖို့မဖြစ်တဲ့ဟာမျိုးဆိုရင်ဘလောက်ကောင်းလိုက်မတော့အဲဒါမှမဟုတ်လို့ရှိရင်လည်းမိမိတို့ကြုံခဲ့ရင်အခုဆိုရင်လူကြီးနဲ့လူငယ်ပေါ့အလူရှင်နဲ့အလူခံဆရာတော်ရဲ့ကပ္ပိယနဲ့ចောင်းသားနဲ့ပေါ့တကယ်လို့မြတ်မိဘနဲ့သားသမီးအဲ့လိုကြုံခဲ့ရင်မိဘကလည်းသားသမီးကိုဝန်တော့ဝန်ဖို့ဖြစ်အောင်မလုပ်စီခြင်းသားသမီးအတွက်ဝန်တော့ဝန်ဖို့ဖြစ်လာရင်လည်းသားသမီးကဝန်တော့ဝန်ဖို့ကြီးဟာတခဏပဲအတိတရားပဲရအောင်ယူရမှာအဲ့ဒီတခဏပဲဆိုတာဖုံဖုံစိတ်ထဲမှာအဲ့ဒီကလေးကပေါ်တယ်လှမ်းကြည့်လိုက်တယ်ကောင်းမှုတော်ဘုရားကြီးမြင်နေရတာဒီအလုံးကြီးထုံဖြူဖြူဖိုးဖိုးနဲ့ဘုရားကြီးကြီးမြင်နေဖူးနေငါကောင်းမှုတော်ဘုရားရောက်ရင်တော့ဒါပြီးပြီတစ်ချက်တစ်ချက်စိတ်ကအဲ့လိုတွေးတာငါကောင်းမှုတော်ဘုရားရောက်ရင်အဲ့အဲ့ဒီမှာရှိတယ်လေလေကားကလေအကားရှိတာဟုတ်အဲ့ဒီရောက်ရင်ပြီးပြီအဲ့ဒီရောက်ရင်ပြီးပြီဆိုတာဒီနဲ့ဒီအတွင်တခဏလေးကိုငါဒါမနိုင်ဘူးလားဒီခကြီးအတွင်မှာဒီဝန်တော့ဝန်ဘိုးဟာဝန်တော့ဝန်ဘိုးဆိုခုမှပြောတာကလေးတွေးတုံးကအဲ့လိုမပါဒီကနေဒီရောက်ရင်ဒီဖခင်ကြီးရောက်ရင်ဒီကိစ္စပြီးငါဒါလေးမှမနိုင်ဘူးလားဒီတခဏလေးကိုငါနိုင်အောင်ဖျက်ရမယ်ဆိုတဲ့စိတ်မျိုးပေါ်လို့ပေါ့မပေါ်တာမပေါ်ရင်တော့သွားပြီအဲ့ဒီမှနေစိတ်တွေဘလောင်ပလဲဆိုတော့ဟိုလူမှုရေးအရာလည်းပဲကလန်ကဆန်တွေအကုန်ဖြစ်ကုန်ပြီကုသိုလ်ရေးအရာလည်းအကုသိုလ်တွေအကုန်လုံးဖြစ်ကုန်ပြီအဲလောကဓမ္မရေးအရာလည်းပဲဘာမှအတိတ်တရားမရတာတွေဖြစ်ကုန်ပြီအဲ့တော့မိဘတွေဘက်ကနေရင်လည်းပဲသူများဝန်တော့ဝန်ဖို့ဖြစ်အောင်မလုပ်ဘူးသားသမီးတွေဘက်ကလည်းပဲဝန်တော့ဝန်ဖို့များတကယ်လို့ဖြစ်ခဲ့ရင်
မိဘရဲ့အသိဉာဏ်လေးအားနဲ့လို့ဝန်တော့ဝန်ဖို့ဖြစ်ခဲ့ရင်တော့တခဏပါပဲလို့တဲ့အသိလေးတွေကိုရင်ကောင်းမှာပေါ့အဲအဲ့ဒါလိုပဲသာသမီလေးဘက်ကလည်းပဲတခါလေးမိဘကိုဝန်တော့ဝန်ဖို့ပေးတာရှိတယ်ငယ်ရရွယ်ရလက်တာကြီးတာနဲ့မဆိုင်ဘူးကြီးသူငယ်သူနဲ့မဆိုင်သာသမီတွေဘက်ကမိဘတွေကိုဝန်တော့ဝန်ဖို့ပေးခဲ့တယ်ရှိတော့လည်းပဲမိဘတွေကတခဏပါပဲမြန်မာတိုင်းနိုင်ငံလုံးကလူတွေခွဲတဲ့ကဘာလူတွေတောင်သိပါတယ်ကောင်းမှုတော်ဖေရအဲကိုမနိုင်တဲ့ဝန်တော့ဝန်ဖို့ကို့ဘော်ရောက်လာရင်ဖုံဖုံငယ်တော့ကောင်းမှုတော်ဖရာကြီးမြင်ပြီးတော့အဲ့ဒီရောက်ရင်ပြီးမှာပဲဆိုတော့စိတ်မွေးသလိုသာသမီတွေရဲ့ဝန်တော်ဝန်ဖို့ကိုလည်းမိဘတွေကကောင်းမှုတော်ရောက်တော့မှာပဲကောင်းမှုတော်ရောက်တော့မှာပဲဆိုတော့စိတ်ကလေးမွေးနိုင်ဘလောက်ကောင်းမလဲအမှန်တော့သာသမီတွေကလည်းဝန်တော်ဝန်ဖို့မပေးပါနဲ့ပြီးခဲ့ရင်လည်းမိဘတွေကဒီလိုနှလုံးသွင်းမှာမိဘတွေကလည်းသာသမီတွေကိုဝန်တော်ဝန်ဖို့မပေးပါနဲ့ကြုံခဲ့ရင်လည်းသာသမီတွေကဒီလိုနှလုံးသွင်းမှာလို့ဟိုတိုက်တွန်းခြင်းပေမဲ့လူမျိုးမျိုးစိတ်ထွေထွေဆိုတော့ကိုကြိုက်တယ်လို့ကိုနှလုံးသွင်းရဘူးဆရာနဲ့တပည့်နဲ့ဒီတိုင်းပါပဲတပည့်နဲ့ဆရာနဲ့ပဲဒီတိုင်းပါပဲလောကမှာတဦးနဲ့တဦးတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာအဲ့ဒါလေးတွေဟာအမတ်တမဲလှုပ်လိုက်တဲ့သူကြောင့်ဝန်တော့ဝန်ဘူးကြီးဖြစ်သွားရတာကိုကိုစိတ်မထိန်နိုင်မသိမ့်နိုင်ကတောင်းကနေအဖြစ်ပြက်အဆိုးဝါးတွေအကြုံမခံဖို့အရေးကြီးပါလေအမတ်တမဲလှုပ်တဲ့သူတွေကများလားအမှုမဲ့အမတ်မဲ့နဲ့ပြောကြဆိုကြလုပ်ကြတဲ့သူတွေများမြင်သားဖယဲသည်ထမ်းပြလိုက်လို့ဖယဲသည်ဝန်တော့ဝန်ဖို့ကမြင်ရသေးတယ်တချို့စကားတခွန်ပြောလိုက်လို့နားထဲဝင်သွားပြီးအဲ့ဒီဝန်တော့ဝန်ဖို့ကြီးကအလွန်လေးလံတာတွေရှိတယ်အဲ့ဒီအချိန်မှာကောင်းမှုတော်ဖရာအာယုံပြုပါကိုကိုတိုင်နဲ့ကိုစကားတခွန်ကြောင့်သူများတွေကိုဝန်တော့ဝန်ဖို့မဖြစ်ပါစေနဲ့အဲ့ဒါလေးတွေ့ခဲ့ကြုံခဲ့တာလေးကိုဖုံဖုံလို့မပေးပါကိုယ်အတွက်အလွန်ကျေးဇူးများလွန်လို့ကိုယ်အတွက်တန်ဖိုးရှိလွန်လို့အဲ့ဒါလိုပဲဘဝဖြောင့်နေတဲ့ပုံကိုယ်တွေအတွက်အတွေ့အကြုံကတော့ကောက်တာကွေးတာတွေလာမှာပဲဒါပေမဲ့ကိုယ်စိတ်တက်ကလေးကိုဖြောင့်တဲ့ဖြောင့်အောင်ဖြောင့်တဲ့ဖြောင့်အောင်နေသွားရင်ဘဝဖြောင့်ပြောင်းလေးနဲ့ဘဝဖြောင့်ကြောင့်တစည်းတစောင်းဆိုတဲ့အတိုင်းကိုယ်ဘဝအတွေ့အကြုံတစည်းတစောင်းဉာဏ်နဲ့ကြည့်ပြီးတော့ဘဝဖြောင့်တဲ့ဖြောင့်အောင်တွားလို့ရပါတယ်ဖြောင့်မြောင်ရှောက်လန်းနိုင်တဲ့သူတွေဖြစ်ကြပါစေကုန်သတည်း